င်ငံအတွင်းမှာသွားရောက်လုပ်ကိုင်နေကြတဲ့မြန်မာရွှေပြောင်းအလုပ်သမားတွေကိုထိုင်းအာဏာပိုင်တွေကအချက်၅ချက်နဲ့စီမံချက်ချပြီးဖမ်းဆီးနေတယ်လို့သိရပါတယ်ဇွန်လ29ရက်နေ့နောက်ပိုင်းမှာမြန်မာအလုပ်သမားတွေကိုဖမ်းဆီးမယ်လို့ကြေညာထားပေမဲ့29ရက်နေ့ညမှာတင်ထောင်နဲ့ချီတဲ့မြန်မာအလုပ်သမားတွေဖမ်းဆီးခံနေရပြီဖြစ်တယ်လို့သိရပါတယ်ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားရွှေပြောင်းလုပ်သားတွေတဲ့မှာအထောက်အထားမရှိသူအထောက်အထားလွှဲနေသူဖမ်းဆီးချိန်မှာမူးယစ်ကြက်ချဲလောင်ကစားအစရှိတဲ့ရာဇဝတ်မှုတွေပြုလုပ်သူလူ9ဦးထက်ပိုနေတဲ့အစုအဖွဲ့တွေကိုထိုင်းစစ်ဥပဒေအရဖမ်းဆီးသွားမှာဖြစ်တယ်လို့သိရပါတယ်မြန်မာရွှေပြောင်းလုပ်သားတွေကိုလာမယ့်ဇွန်လ29ရက်နေ့နောက်ပိုင်းမှာထိုင်းအာဏာပိုင်တွေကအချက်၅ချက်နဲ့စီမံချက်ချပြီးတော့တနိုင်ငံလုံးဖမ်းဆီးတော့မှာဖြစ်တာကြောင့်မြန်မာလုပ်သားတွေအထူးသတိထားနေထိုင်ဖို့လိုအပ်တယ်လို့မြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီဥက္ကဋ္ဌကတိုက်တွန်းပြောကြားထားပါတယ်ဇူလိုင်လ29ရက်နေ့ကစပြီးထိုင်းနိုင်ငံမှာထူးဆန်းတဲ့ဖမ်းဆီးတွေစပါတယ်နဲ့တည်ရင်ဝင်လဲကြီးညာတော့စစ်တပ်ကလေပြီးတော့ကြီးကြပ်ပြီးတော့ရေလဝကရေနေချောဆောက်တန်းပြည်သူစီကြီးရော်လူကြီးများအလုံသမားဌာနအတီးတီးရတာဝန်ရှိသူများပူပေါင်းပါဝင်တဲ့အဖွဲ့အစည်းတွေဖမ်းဆီးဖြစ်ပါတယ်အခုလိုဖမ်းဆီးခြင်းမှာထိုင်းနိုင်ငံအတွင်းနိုင်ငံရေးမတည်ငြိမ်မှုအနေကိုင်းအခြေခံအလုံသမားများအားပေးတဲ့ပါတီနဲ့အဝါကိုင်းအာဏာရှင်များအားပေးတဲ့ဒီမိုကရက်တစ်ပါတီတို့အားပြိုင်မှုကြောင့်ဖြစ်ပေါ်လာတဲ့ပြဿနာတွေကိုယာယီဖြေရှင်းလိုတဲ့အတွက်ကြောင့်တတိယလူဖြစ်တဲ့မြန်မာအလုံသမားတွေကိုဖမ်းဆီးလာခြင်းဖြစ်တယ်လို့ဆိုပါတယ်မြောက်ဝတီမြို့နယ်အနီးဆုံးမဲဆောက်ဒေသကညဆောင်အလုံသမားတွေလုံခြုံရေးတွေ73စီဆိုင်မှာဝင်ရောက်လုကင်နေတဲ့သူတွေဈေးဆိုင်ရောက်ချတဲ့သူတွေစတိုးဆိုင်တွေမှာဝင်ရောက်လုကင်နေတဲ့သူတွေကိုဖမ်းဆီးတာတွေရှိလာတယ်လို့လည်းသိရပါတယ်ထိုင်းနိုင်ငံအတွင်းစီမံချက်နဲ့ဖမ်းဆီးလာတဲ့အတွက်အလုံသမားနဲ့သက်ဆိုင်တဲ့ပြစ်ဒဏ်ကြခံရမှာဖြစ်တဲ့အပြင်ထောင်နှံငွေဒဏ်တွေကြခံပြီးမှသာလျှင်နေရက်ကိုပြန်လည်ပို့ဆောင်မှာဖြစ်ပြီးတော့တောထဲမှာလယ်ထဲမှာရွာထဲမှာပုန်းခိုနေရင်လွတ်နိုင်တယ်ဆိုတဲ့အတွေ့အမျိုးမရှိကြဖို့ကိုလည်းဦးမိုးချိုးကတိုက်တွန်းပြောဆိုခဲ့ပါတယ်